DBB ရဲ့မိသားစုကိုရှုစားနေကြသူများစမ်းမှာချမ်းသာကြပါစေ။တပတ်တင်းသတင်းတွေတင်ဆက်ပါတော့မယ်။ပညာရေးစနစ်ဟာပွင့်နေတဲ့ပညာရေးစနစ်ဖြစ်ဖို့လိုပြီးအလွတ်ကျပညာရေးနဲ့တွားနေမယ်ဆိုရင်တိုးတက်မှုရှိမှာမဟုတ်ဘူးလို့ရှိစရှိငြိမ်ပွင့်ကကိုမင်းကိုနိုင်ကပြောဆိုလိုက်ပါတယ်။အောင်ကိုလက်ပြဖို့ထားခဲ့ပါတယ်ခင်ဗျာ။ ဘာကမောဝါနာထောက်ဆက်ရှိကိုမောဝါမျိုးမှာမက်စလာဆယ်ရက်၁၁ရက်နေ့ရက်ကြာကျင်းပခဲ့ပြီးဒီဘက်ကတက်ရောက်လာတဲ့ရှစ်ဆက်ရှိငိမ့်ပွဲမှာကိုမင်းကိုနိုင်ကဘာကနေတော့မြန်မာပညာရေးစနစ်ကိုခုလိုပြောဆိုခဲ့တာပါ။အဲ့တော့အခြေခံပညာအဆင့်မှာသူတို့ကိုစဉ်းစားတတ်တဲ့ပညာရေးနဲ့သွားမှရမယ်။ကျွန်တော်တို့အလွတ်ကျပုံစံနဲ့ဘာသွားနေဘာကင်တွေခင်ဗျာဘလောက်လုံးလို့မရဘူး။အဲ့ကလေးက
အားအောင်ပြောတာအခြေခံပညာရေးကိုနိုင်ကိုကလည်းပွင့်နေတဲ့ပညာရေးဖြစ်ရမယ်ကလေးတွေကိုယ်တိုင်တွေးခေါ်ကိုယ်တိုင်တာဝန်ယူကိုယ်တိုင်ဆုံးဖြတ်နိုင်တဲ့ပညာရေးလို့ဖြစ်မယ်အဲ့ဒါနဲ့တော့တွဲဟုတ်တွဲရမယ်ဘာကမော2018ကိုမော်ဝါမြို့မှာဒုတိယအကြိမ်ဖြစ်ကျင်းပတာဖြစ်ပါတယ်ဒီပွဲကိုနေပယ်ဆောင်ကဏ္ဍဆောင်ကတက်သည့်ပညာရှင်တွေလုပ်ငန်းရှင်တွေနဲ့စကိုင်းတိုင်းအတွင်းကလူငယ်တွေနဲ့ပညာရေးအစွမ်းရည်ဆိုင်ရာကိစ္စရပ်တွေကိုပြန်လည်ဆွေးနွေးပြီးဖော်ပြတိုးတက်ရေးကိုဥတည်နိုင်ဖို့ရည်ရွယ်ကျင်းပတာဖြစ်ပါတယ်။ဘာကံကိုလုပ်ဖြစ်တဲ့အကြောင်းရင်းကတော့နေပယ်သီးသီးကကျွန်တော်ကဏ္ဍဆောင်ကလေတက်သည့်ပညာရှင်တွေရဲ့နဲ့ဆွေးနွေးခွင့်ရအောင်ပေါ့နော်ကျွန်တော်ဒီနေမြေပေါ့စကိုင်းတိုင်းဒေသကြီးမှာကျွန်တော်တို့လူငယ်တွေရောအားလုံးပေါ့နော်လုံငန်းရှင်တွေအားလုံးဒီတက်သည့်ပညာရှင်တွေနဲ့ဆွေးနွေးဖို့ရတဲ့ကျွန်တော်တို့အခွင့်အလမ်းရအောင်လို့စူးစမ်းခြင်းနဲ့ဆန္ဒနဲ့ကျွန်တော်တို့ဖွဲ့ကကျွန်တော်တို့ဖြစ်မြောက်ရေးကော်မတီဖွဲ့ကနေပြီးတော့ဖြစ်မြောက်အောင်စူးစမ်းကြတာပါကအဓိကတော့ဗောလိုအပ်တဲ့နေရာမှာလိုအပ်တဲ့ကဏ္ဍကိုအသုံးပြုနိုင်အောင်ဗောကိုမသိတဲ့ဟာလေးတွေမေးပြီးတော့ကိုသိတဲ့ဟာလေးတွေလည်းပြန်ပေးတဲ့အတွက်ကျွန်တော်တို့အကျိုးတူလေးတစ်ခုတော့ရှိမယ်လို့ဒီမှာလဲဘာကန်ဖွဲ့ဘွဲကိုစကိုင်းတိုင်းဒေသကြီးဝင်းကျုံနဲ့ဝင်းကြီးတွေတိုင်းလွတ်တော်ဥက္ကဋ္ဌနဲ့လွတ်တော်ကိုယ်စားလှယ်တွေတက်သည့်ပညာရှင်တွေလုပ်ငန်းရှင်တွေလူငယ်တွေတက်ရောက်ခဲ့ကြပါတယ်အခုလိုဘာကန်ပွဲတွေလုပ်တာကိုကြိုဆိုပေမဲ့လူတိုင်းနားလည်လွယ်အောင်အသေးပဲပြန်ဆုပ်ဖို့လိုသလိုလူတိုင်းပါဝင်နိုင်အောင်လှုပ်ဆောင်မှုလည်းလိုအပ်တယ်လို့သုံးသပ်တာတွေလည်းရှိပါတယ်ဘာကန်ဆိုတာစွန့်ရီတွေမြင့်တင်ဖလှယ်တဲ့ပွဲတစ်ခုဖြစ်ပြီးလူကြီးလူငယ်ကလေးအားလုံးပူးပေါင်းပါဝင်ဖို့လိုအပ်တယ်လို့လည်းကိုမင်းကိုနိုင်ကပြောဆိုခဲ့ပါသေးတယ်ကျွန်တော်အောင်ကိုလပါမန္တလေးဒီဂရီကောလိပ်ရဲ့ဒုတိယအကြိမ်မြောက်ကျောင်းတွင်းမြမရွေးရာတကြံပွဲတော်ကိုမလ9ရက်နေ့မှာပြုလုပ်ခဲ့ပါတယ်အောင်အောင်နိုင်ပြပို့ထားခဲ့ပါတယ်ခင်ဗျာမဏိတန်းဒေသကြီးမလဘူရမြို့နယ်မန္တလေးဒီဂရီကောလိပ်ရဲ့ဒုတိယကျင်းပကျောင်းသားမြမရွေးရာတကြံပွဲတော်ကိုကျောင်းသားကျောင်းသူပေါင်း1000ကျော်နဲ့မြမရွေးရာကလပ်များနဲ့ရေကစားရင်းဆင်နွှဲခဲ့ကြပါတယ်နောက်နေ့တွင်မှလည်းကျောင်းသူတကြံကိုနေ့စဉ်နေ့တိုင်းကျင်းပပေးဖို့မျှော်လင့်တယ်လို့ပြောပါတယ်ကျောင်းနေတဲ့ကျန်ပြုလုပ်ပေးရတဲ့အရန်လဲပီတီဖြစ်ရတယ်အရန်လဲပျော်ရှင်ရတယ်တကယ်တကြံတင်းမှာဆိုရင်ကျောင်းသားကျောင်းသူတွေဆရာဆရာမတွေဆိုတာတွေ့ရမှာလည်းမဟုတ်ကျောင်းသားကျောင်းသူတွေတကယ်ချင်းချင်းနောက်မှာစုံမှုဆိုတာမလွယ်ဘူးလေအခုလိုမျိုးကျောင်းနေတဲ့ကျန်မှာကျတော့ကျောင်းသားကျောင်းသူတွေအကုန်လုံးရောဆရာမတွေရောပါဝင်ခွင့်ရတယ်ပြောတကယ်ချင်းတွေအချင်းချင်းလဲစစ်စစ်လုံးလုံးနဲ့ပါဝင်ဆင်နွှဲခွင့်ရတယ်ဟုတ်ကျောင်းတကယ်တကယ်မှာဆိုရင်တကယ်ချင်းချင်းတော့မှစုံမှုဆိုတာတကယ်မလွယ်တဲ့ကိစ္စပါအခုလိုမျိုးကျောင်းနဲ့တကယ်ဆိုပေမဲ့လေတကယ်တကယ်ရောက်နေလို့ခံစားရပါတယ်အရင်လဲပီတီထရတယ်အရင်လဲပျော်ရှင်ရပါတယ်အပြင်ကလူတွေမပါပဲကိုကျောင်းကကျောင်းသားလေးတွေညီညီညွတ်ညွတ်နဲ့စီစီလုံးလုံးဖြစ်နေဖို့နဲ့ကျောင်းသားတွေပျော်ရှင်အောင်ပြုလုပ်ပေးရတာဖြစ်တယ်လို့မန္တလေးကိုလေးကျောင်းကတာဝန်ရှိသူကဆိုပါတယ်ညီအစ်ကိုတွေလည်းမပါဘူးကိုကျောင်းကကျောင်းသားလေးတွေပဲသူတို့စီစီလုံးလုံးညီညွတ်ညွတ်နဲ့ဒါပြုလုပ်တဲ့ပွဲလေးပါကျွန်တော်တို့လည်းဘာမှလုပ်ပေးစရာမလိုသူတို့သူတို့ပဲဟိုအားကျမှတ်တယ်နဲ့သူတို့သူတို့စီရင်သူတို့သူတို့ပြုလုပ်သွားကြတာ။နောက်တစ်ခုကကလေးတွေကပေါ့နော်သူတို့တွေကစာမွေးမကြခင်ဖြစ်ရတော့မယ်။စာပြေမှာတကယ်ကြံကြတဲ့ဒီဧပြီလလကြတော့သူတို့ကတယောက်နဲ့တယောက်မတွေ့ကြတော့ဘူး။နောက်ကိုယ့်အနေအားကိုပြန်ကြရမှာ။ပြုနေကိုပြန်ကြရဖွဲ့ပွားသွားကြတော့မှာ။အဲကြောင့်ဒီဒီချိန်မှာသူတို့စီရင်တွေ့ရတဲ့အချိန်ကဒီအချိန်စာမွေးဖြစ်ကန်ဒီမှာဒါကျွန်တော် practice တိုင်းလေးပြီးတော့မှဖြစ်တဲ့အတွက်ဒါဒီနေ့ဟာဒါနောက်ဆုံးနေ့နဲ့သူတို့ဒါပြောရှင်တကြံပွဲလေးနှွေးရတဲ့သဘောပါကျောင်းသားတွေအနေနဲ့တယောက်နဲ့တယောက်အပြန်အလှန်ချစ်ချစ်ခင်ခင်နဲ့စီစီလုံးလုံးဖြစ်နေဖို့ကျောင်းမှာနှုတ်သက်ပေါ်လေးအနေနဲ့ကျောင်းထဲတကြံကိုပြုလုပ်ခဲ့ကြတာလည်းဖြစ်ပါတယ်ကျွန်တော်အောင်အောင်နိုင်ပါအနေဆုံးလောကလဆာတတ်မှတ်ချက်တရားဝင်ပြဋ္ဌာန်းပြီးရင်6လတကြိမ်လောက်လောကပြောင်းလဲအခြေအနေတွေကိုအစိုးရကစောင့်ကြည့်သုတေသနပြုသင့်တယ်လို့ပညာရှင်တွေကပြောဆိုလိုက်ပါတယ်ပြည့်ဖြိုးကျော်ပြပို့ထားခဲ့ပါတယ်ခင်ဗျာ
နိုင်ဆုံးလောက်ခလာစာတရက်ကိုလေးတောင်ရှိရချက်တတ်မှတ်ချက်တရက်ဝင်ထုတ်ပြန်ပြီးရင်လှုပ်ရှင်တဲ့လှုပ်သမားတွေဘက်ကဘလို့ခက်ခဲတွေရှိနေတယ်ဆိုတာကိုလေးလာဖို့လိုအပ်တယ်လို့ဆိုပါတယ်မြန်မာနိုင်ငံဟာဖွံ့ဖြိုးမှုနောက်ကျတဲ့နိုင်ငံဖြစ်တာကြောင့်အမှန်တကယ်ကုန်ကျစရိတ်နဲ့ဈေးကွက်လှုပ်သားကပေါက်ဈေးကိုအမှန်ရရှိအောင်တွက်ချက်ဖို့ခက်ခဲတွေလည်းရှိနေတာပါမြန်မာနိုင်
ဒါစောက်ချက်ကြည့်ရှုဖို့လိုတယ်เนาะဒီကနေဟိုပြောင်းလဲမှုကြောင့်ဘာတွေဟိုရလက်တွေထွက်လာနိုင်တယ်ဘာတွေနောက်ဆက်တွဲတွေဖြစ်လာနိုင်တယ်ဆိုတာဟာကိုဒါအစိုးရအနေနဲ့ကြည့်ဖို့လိုတယ်အ ਨੇ ဆုံးတော့ကျွန်တော်တို့ဒီအ ਨੇ ဆုံးခကျင်းကိုတတ်မှတ်ပြီးတော့6လကြာတဲ့ခါကျရင်ဘယ်ကဏ္ဍတွေကတော့ဒီပုံမှန်အတိုင်းစီးပွားရေးဝန်ကျင်တွေကအားကောင်းနေလဲဘယ်ကဏ္ဍမှာတော့ဖြစ်စီးပွားရေးဝန်ကျင်ကတက်ရောက်မှုတွေဒီဟိုဒီဆိုးကျိုးဘက်ကိုတက်ရောက်မှုတွေရှိနိုင်တယ်ဆိုတဲ့ဟာကိုဒါသူတည်တနာလေလေးလာမှုရေရေတကြီးလောက်ပို့လို့တယ်အေးအပေါ်မှာရသူတည်တနာရလက်ပေါ်မူတည်ပြီးတော့စီးပွားရေးဝန်ကျင်တွေကိုလှင်လင်းမြန်မြန်ပြန်ပြီးတော့တက်မှတ်အောင်လုပ်ပေးဖို့လိုတယ်နိုင်ငံခြားလုပ်ငန်းတွေအတွက်ဈေးကွက်အားတချက်ရှိနေတာကြောင့်လက်ရှိတက်မှတ်ချက်ဟာအဆင်ပြေနိုင်ပြီမဲ့ပြည်တွင်းအထည်ချုပ်လုပ်ငန်းတွေအတွက်တော့တက်မှတ်ထားတဲ့အတိုင်းမပေးနိုင်ရင်အလုပ်သမားတွေအတွက်အခက်အခဲရှိနိုင်တယ်လို့ဆိုပါတယ်အလုပ်သမားတွေရဲ့လူနေမှုအဆင့်အတန်းပေါ်မှာထိုက်တန်သောစားသောက်မှုထိုက်တန်သောဝတ်ဆင်မှုနဲ့ထိုက်တန်သောအရည်အသွေးကိုရတယ်ဆိုရင်ဒီတည်ငြိမ်တဲ့နှုံးပေါ်မှာပဲဆောင်ရွက်ရမယ်အကယ်၍အဲ့ဒီနှုံးမှာထိုက်တန်မှုနည်းနေလို့လုပ်သားအရည်အသွေးကျတယ်ဆိုရင်စီးပွားရေးဖွံ့ဖြိုးမှုချိန်ဆက်နိုင်တဲ့တဦးကြဝင်ဝင်နှုံးနဲ့ချိန်ဆက်ပြီးတော့အ ਨੇ ဆုံးလောက်ကနှုံးကိုလိုအပ်တယ်လို့တိုးမြင့်ပြင်ဆင်ပေးဖို့လည်းလိုတယ်။ရင်ဆိုးရလက်ထက်ကနေဆုံးလောက်ကို3600ကျပ်နဲ့ပြဋ္ဌာန်းပေးခဲ့ပြီးတော့ဥပဒေအရနှစ်နှစ်ပြည့်ချိန်မှာပြန်လည်တက်မှတ်ရမှာဖြစ်ပါတယ်။ဒါပေမဲ့စနစ်တကျစောင့်ကြည့်သူတွေညမလောက်ထားတာကြောင့်တက်မှတ်ချိန်ထက်နောက်ကျပြီးမှကြီးညာနိုင်ခဲ့တာပါ။ဒါကြောင့်နေဆုံးလောက်တက်မှတ်ချက်ပြောင်းလဲဖို့အတွက်တရားဝင်ပြဋ္ဌာန်းပြီး6လတစ်ချိန်လောက်စောင့်ကြည့်လေ့လာမှုတွေအစိုးရဘက်ကလှုပ်ဆောင်တဲ့လို့ပညာရှင်တွေကဆိုပါတယ်။ကျွန်တော်ပြဖြိုးကျော်ပါ။ဟန်တာဝရီဦးဝင်းတင်ဖောင်ဒေးရှင်းတည်ထောင်ခြင်း6နှစ်ပြည့်အခမ်းအနားကိုရန်ကုန်မြို့မှာအခုသတင်းပတ်အတွင်းကျင်းပပြုလုပ်ခဲ့ပါတယ်။ဇေယျချမ်းအေးပြပို့ထားခဲ့ပါတယ်ခင်ဗျာ။နိုင်ငံရေးအကျဉ်းသားတွေနိုင်ငံရေးအကျဉ်းသားဟောင်းတွေကိုကုညီချောက်ပတ်မှုရည်ရွယ်ချက်နဲ့ဖွဲ့စည်းထားတဲ့ထန်တာဝတီဦးဝင်းနေဖောင်ဒေးရှင်းတည်ထောင်ခြင်း6နှစ်ပြည့်အခမ်းအနားကိုမတ်လ7ရက်နေ့ကရန်ကုန်မြို့တော်ဝင်နေသည့်ခမ်းမမှာကျင်းပခဲ့ပါတယ်။အခမ်းအနားမှာနိုင်ငံရေးအကျဉ်းသားဟောင်း12ဦးနဲ့ဘဝသူစာနယ်ဇင်းသမားတဦးတို့ကိုထောက်ပံ့ကြေးတွေပေးအပ်ခဲ့ပြီးဆရာကြီးဟန်တာဝရီဦးဝင်းတင်ရဲ့ခံယူချက်နဲ့ယက်တည်မှုတွေကိုမပြောက်ပြက်အောင်ကြိုးစားသွားကြဖို့ဖောင်ဒေးရှင်းတာဝန်ရှိသူတွေကတိုက်တွန်းခဲ့ပါတယ်။ဆရာဦးဝင်းတင်ကတကယ့်ကိုအဲ့ဒီလူလောင်တဲ့ပုံကိုအဲ့ဒါကတော့ရှောင်းလုံးနဲ့ဆရာနာရှင်ကိုပြောင်းလို့ဆက်တယ်။ကဲတယ်။ပြောချင်တာကတော့ဆရာဝင်းတင်ကတာမန်ဒေသဆရာပြောင်းမဟုတ်ဘူး။အဲ့လိုကတာမန်နိုင်ငံရေးသမားပြောင်းမဟုတ်ဘူး။ကွာသူကြောတက်မြက်တယ်ဒေသဆရာနိုင်ငံသမားဖြစ်တယ်တော်ကအခုဆရာဝန်တွေထူတော်ခဲ့တဲ့အန္တဝိဝန်တွေပေါ်ခဲ့ချင်တယ်ရှောင်းလုံးပြန်ပို့ပါဘူးဆရာကြီးဆရာကြီးတို့ကလည်းထူဆောင်ခဲ့တယ်နောက်ကိုလည်းညောတာကိုဆက်ပြီးတော့ပြန်ပြောင်းဟန်တာဝရီဦးဝင်းတင်ဖောင်ဒေးရှင်းကစတင်ထူထောင်နေကစပြီးတက်တန်6နှစ်ပြည့်တဲ့အထိနိုင်ငံရေးအကျဉ်းသားဟောင်းတွေကိုထောက်ပံ့မှု32ကြိမ်အထိပြုလုပ်ခဲ့ပြီးငွေကြေးတန်ဖိုးအဖြစ်ငွေကျပ်သိန်းပေါင်း2000နီးပါးထောက်ပံ့ခဲ့တာဖြစ်ပါတယ်။နိုင်ငံရေးအကျဉ်းသားတွေအတွက်စေတနာစေကူကံကိုလည်းဖွင့်လှစ်ထားပြီးအခမဲ့စမ်းသပ်ကူတာမှုတွေပြုလုပ်ပေးနေပါတယ်။ဆရာကြီးကတော့ဆက်လက်နေနိုင်ငံတမိုင်းမှာဟုတ်ကဲ့ပုံလဆက်အားလုံးဟောက်ကတမိုင်းမှာဆက်နေပါအမေကောင်းတယ်အမေကောင်းတယ်ဘာလို့လဲတို့လည်းအမတန်လေးစားတယ်ဒါပုဂ္ဂိုလ်ရေးကြီးရမလို့ချင်းဒီပွဲကိုလာရဖြစ်တယ်ဆရာကြီးဟန်တော်ရီဦးဝင်းတင်ဟာ2014ခုနှစ်ဧပြီလ20ရက်နေ့မှာကွယ်လွန်ခဲ့တာဖြစ်ပြီးသူမကွယ်လွန်ခင်မှာနိုင်ငံရေးအကျဉ်းသားတွေနဲ့မိသားစုဝင်တွေကိုစာဝတ်နေရေးပညာရေးကျန်းမာရေးစတာတွေကိုထောက်ပံ့နိုင်မှုဟန်တော်ရီဦးဝင်းတင်ဖောင်ဒေးရှင်းကိုထူထောင်ခဲ့တာဖြစ်ပါတယ်လက်ရှိအချိန်မှာဖောင်ဒေးရှင်းဟာငွေကြေးလှူဒါန်းသူနေပါလာတဲ့အတွက်ရည်တည်ဖို့အခက်အခဲတွေကြုံတွေ့နေရပါတယ်ကျွန်တော်ကဆရာချမ်းကြီးပါကာဂျစ်စတန်နဲ့အာရှဘလားခြေစစ်ပွဲကိုရာသီဥတုမတူညီတဲ့တောင်ကိုရီးယားနိုင်ငံမှာရှင်ပြန်ရမှာဖြစ်ပေမဲ့အတိုင်ရဖို့မျှော်လင့်တယ်လို့မြမလက်ရေးစင်အသင်းကပြောဆိုလိုက်ပါတယ်လွှမ်းမိုးအောင်ပြပို့ထားခဲ့ပါတယ်ခင်ဗျာ
မြန်မာလူ့ဝင်စင်တဲ့ဟာလာမယ့်မလနှစ်ဆက်နှစ်မှာကာဂျစ်စတန်နဲ့အာရှဘလားခြေစပွဲအဆုံးပြပွဲစဉ်ဖြစ်ရှိမယ်ကစားရမှာပါဒီပွဲကိုတောင်ကိုရီးယားနိုင်ငံအင်ချွန်မြို့မှာရှိမယ်ရမှာဖြစ်ပြီးမြန်မာနိုင်ငံနဲ့ရာသီဥတုမတူညီပေမဲ့အနိုင်ရဖို့မျှော်လင့်တယ်လို့လေဝင်စင်ဒီပြကပြောပါတယ် ဒီဘွဲမှာအနိုင်ရဖို့ယုံကြည်မှုမရှိဘူးဆိုရင်ကျွန်တော်တို့သွားကစားနေကြတော့မလို့ပါဘူးကျွန်တော်တို့သွားကစားတာအနိုင်ရဖို့ပါပထမအကြိမ်မှာငကိုစီသေးကြတော့ကျွန်တော်တို့အကောင်းဆုံးပုံစံအများခဲ့ပါဘူးဒီဘွဲအတွက်တော့ကစားဖို့နည်းနည်းပြောင်းလဲပြီးကစားမယ့်အစီအစဉ်ရှိပါတယ်ကစားသမားတွေကိုလည်းစိတ်သက်သက်ကြွလာအောင်လုပ်ပေးမယ်နည်းပြရှိပါတယ်ကစားရမယ့်အင်ချွန်မှာကအပူချိန်တစ်ဆယ်ဒီဂရီစင်တ
on. We will go and I expect 3 points. မြမလာရွေးစဉ်အသင်းဟာမလ9ရက်ကလေးကကစားသမား12ဦးနဲ့စတင်လေ့ကျင့်နေပြီးရန်ကုန်နဲ့ရှမ်းဦးနိုင်တဲ့အသင်းတွေရဲ့ကလပ်အသင်းပွဲစဉ်တွေရှိတာကြောင့်မလ15ရက်မှာလူဆုံနေပါလေ့ကျင့်နိုင်မှာပါ။ထိုင်းကလပ်တွေမှာကစားနေတဲ့အောင်သူနဲ့ဂျော်ဂိုဂိုတို့ကတော့မလ18ရက်မှာအသင်းနဲ့ပူးပေါင်းနိုင်မှာပါ။အောင်သူ improved a lot. He played the whole match, they lost but အောင်သူရဲ့ခြေစွမ်းကအများကြီးတိုးတက်လာပါတယ်။တပွဲစလုံးလည်းကစားနိုင်ပါတယ်။ဒီမှာကစားတော့ကခြေစွမ်းနဲ့ရှင်မဲ့ဆိုရင်တကယ့်ကိုတိုးတက်လာတာပါ။ယုံကြည်မှုလည်းရှိလာတယ်။လှုပ်ရှားမှုတွေလည်းကောင်းပါတယ်။ဂျော်ဂူဂူကတော့ပွဲပြီးကနေမှဝင်ကစားရပေမဲ့သူကစားတဲ့အသင်းကတောင်းတဲ့အသင်းပါ။သူကကြက်ခိုင်မှုပိုင်းမှာအကောင်းဆုံးကစားသမားလို့လည်းပြောလို့ရပါတယ်။သူတို့နှစ်ယောက်ရဲ့ခြေစွမ်းတွေကလည်းအသင်းကိုအများကြီးအထောက်အကူပြုစေမှာပါ။မြမာအသင်းဟာမလ16ရက်မှာပြန်ပွဲကစားမယ့်အင်ချုံမြို့ကိုကြိုတင်သွားရောက်မှာဖြစ်ပြီးဒေရခန်အသင်းသတင်းနဲ့လည်းခြေစမ်းဖို့စီစဉ်ထားပါတယ်။အရှပလာခြေစပွဲအုပ်စုအိမ်မှာမြမာအသင်းကကာချက်စတာနဲ့နှမတ်ကွာဟနေတာကြောင့်အခုပွဲမှာအနိုင်ရမှာခြေစပွဲအောင်ဖို့အခြေအနေကောင်းမှာဖြစ်ပါတယ်။ကျွန်တော်လွှမ်းမိုးအောင်ပါ။စက်မှုတိတ်သူကျောင်းသားကိုဖုံးမော်နဲ့ကိုစိုးနိုင်ကြာဆုံးချင်းနှစ်30ပြည့်အခမ်းအနားကိုရန်ကုန်နည်းပညာတက္ကသိုလ်မှာအခုသတင်းပတ်တွင်ကျင်းပခဲ့ပါတယ်။ဇေယျချမ်းအေးပြပို့ထားခဲ့ပါတယ်ခင်ဗျာစမုတက္ကသိုလ်ကျောင်းသားတွေဖြစ်တဲ့ကိုဖုံးမွန်နဲ့ကိုစိုးနိုင်တို့ဟာ1988ခုနှစ်မတ်လ23ရက်နေ့ညပိုင်းမှာလုံနှိုင်းတပ်ဖွဲ့ရဲ့ပြစ်ခတ်မှုကြောင့်တည်ဆုံခဲ့တာပါသူတို့တည်ဆုံခဲ့ရကနေအစပြုလို့ကျောင်းသားတွေနဲ့အဲ့ဒီအချိန်ကမဆလဆိုးရွားလို့ကြာမှာမကြည်လည်မှုတွေဖြစ်ပွားခဲ့ပြီး1988ခုနှစ်လူလူအောင်ကြွားမှုကြီးဖြစ်ဖို့အစပြုမှုလည်းဖြစ်ခဲ့ပါတယ်ကျွန်တော်တို့ဒီတက္ကသိုလ်ဆိုတာတကယ်အနာဂတ်ရဲ့အသီးအပွင့်လေအကြောင်းသားတွေအကြောင်းသားတွေပျော်ပျော်ရွှင်ရွှင်နဲ့ပြင်ဆင်တင်ရမယ့်နေပြည်တော်ဒီပြီးတော့အကြောင်းသားဆိုတာလူငယ်တွေပဲလေလူငယ်တွေလူငယ်ဆိုတာလူငယ်ဆိုတာဒီလိုပဲဟိုချင်းများကြတယ်ပြဿနာဖြစ်ကြတယ်ရှိတာပေါ့နော်ဒီလူငယ်တွေချင်းများတဲ့အချိန်မှာဟိုလူကြီးမိဘတွေဖြစ်တဲ့အဆိုးရွားနေပြီးတော့ဟိုကြမ်းကြမ်းတမ်းတမ်းဟိုတနတ်နဲ့ပြစ်ခတ်နေတဲ့ဓာမျိုးနောက်မှမရှိစေချင်တော့ပါဘူးရန်ကုန်ညပညာတက္ကသိုလ်မှာကျင်းပတဲ့ကိုဖုံးမော်နဲ့ကိုစွန်းနိုင်ကြဆုံမှုနှစ်30ပြည့်အခမ်းအနားကိုတက္ကသိုလ်အသီးသီးကကျောင်းသားသမဂ္ဂကောင်းဆောင်တွေတက်ရောက်ခဲ့ပြီးလွမ်းသူပန်းခွေတွေချခဲ့ကြပါတယ်။ကျောင်းသားသမဂ္ဂတွေကထုတ်ပြန်တဲ့ကြေညာချက်တွေမှာစစ်အာဏာရှင်စနစ်ကိုမြင့်ပြတ်တော်လှန်ကြဖို့ဖော်ပြခဲ့ပါတယ်။ကျွန်တော်ကစီရချင်ပြီပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီမှာဒီမဲဒီဘတ်တွင်သတင်းတွေရပ်နှားလိုက်ပါတယ်။ချမ်းသာချမ်းသာကြပါစေ။ကျွန်တော်မောင်တူပါ။